อดีอ now กูหลุมอยู่ไปบ่เนาะไอ้หลุช่วยท่านตะช่วยๆเนี่ยบ่เนาะไอ้หลุมอยู่ละเนี่ยป้าเนี่ยลี้ซะแม้ခွင့်ရေးတွေပေါ့နော်အဲ့လိုမျိုးရှင်ပြိုင်ကစားရမယ်အပြီးရင်ထွေးထွက်တိုင်ကို game တွေဆော့ဖို့အတွက် now celebrity လို့ဖိတ်ခေါ်တယ်လာစောကြည့်တည်ပါလေဘာရိုက်ခဲ့အော်မဟုတ်ဘူးကျောင်းဆရာအရင်ကောင်းလေဒါပြောစောကြည့်လို့ရပါတယ်လို့ဒါပြီးစောကြည့်လို့ရပါတယ်မှန်တူကြည့်ပါကျွန်တော်ပဲကြည့်ဘာမရဲလာတာကန်ကောင်း Okay Rollover celebrate တဲ့ကြာဒီတော့မှာဆိုလို့ရှင်ကိုပိုင်ကိုရဲ့ထွေးထွက်တဲ့ treasure နဲ့ဆော့ထားတဲ့ game လေးကိုလုံးဝကြိုက်နေတတ်မယ်လို့ထင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဆက်တာ